တချင်းနဲ့အတိတ်ပဲနဲ့ဟိုကနေလွဲသွားတာပေါ့အဲ့လိုဖြစ်သွားတာအဲ့ဒါကြောင့်မို့လို့ပဲအန်တီတို့ကလည်းပြောရတာပါနှစ်မွေဘာမှပြောစရာအကြောင်းမရှိပါတော်သူတွေရဲ့ရိုးတဲ့ဟာကိုဖျောက်ပလိုက်တာပေါ့အဲ့လိုမျိုးဖြစ်သွားအဲ့ဒါတော့ဒါတော့လက်မခံပါဘူးလို့ဆိုဆိုရက်ကလေးမှမိရလည်းတိကျတောင်းပန်ပါတယ်ကျမတို့လည်းမီဒီယာပေါ်မှာတရားဝင်တောင်းပန်ပါမယ်တဲ့အဲ့ဒါကြောင့်မလို့ပါကျမတို့လည်းအဲ့ဒါကြောင့်မို့အကုန်လုံးစီးပွားဖြစ်ရှင်းပြီးတော့ကျင့်တတ်ပါတယ်ဒီဝေးရဲ့ဆုံးဖြတ်ချက်ကတော့အဲ့လိုမျိုးတောင်းပန်ပေါ့နောက်ပြီးအဲ့မြမယဉ်ကျေးမှုနဲ့မတင့်တော်တဲ့အပိုင်းတွေကိုဖြုတ်ပေးပါလို့အဲ့ဒီလိုဘက်ကလည်းတောင်းဆိုရယ်စီးဝေးကအဲ့လိုပဲဆုံးဖြတ်ချက်ချတာပေါ့နော်အဲ့လိုပဲဆုံးဖြတ်ချက်ချပြီးတော့နှုတ်ဦးနှစ်ဖက်ကြည့်ပြီးလိုက်တာပေါ့နော်အဲ့ဒီတို့ကလည်းအဲ့လိုမျိုးဆိုကျင့်တတ်တယ်ငကိုတွေကအဲ့လိုဆိုကျင့်တတ်တယ်ဘာမှပြောစရာအကြောင်းမရှိဘူးအူဟာတချင်းနဲ့အတိတ်ပဲနဲ့ဟိုကနေလွဲသွားတာပေါ့အဲ့လိုဖြစ်သွားတာအဲ့ဒါကြောင့်မို့လို့ပဲအန်တီတို့ကလည်းပြောရတာပါနှစ်မွေဘာမှပြောစရာအကြောင်းမရှိပါဘူးဒီလိုပဲတချင်းနေရောင်းနေရတာပဲလေအဖေတချင်းနေကအများကြီးပဲရောင်းနေရတာပဲဟာဆိုတော့ဘာတခုမှပြဿနာမရှိခဲ့ဘူးအခုကြမှာသာဒီလိုမျိုးဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုတော့နောက်ဆိုရင်တော့တော်တော်သတိထားရမှာပေါ့တမီးရယ်နော်နောက်ဆိုရင်တော့ဒါကိုဘယ်လိုလုပ်မှလဲဘာရိုက်မှလဲအဲ့လားအဲ့ဒါတခုချင်းပေါ့တခုချင်းကိုတခုချင်းမှာတတ်မှတ်တဲ့ဈေးနှုန်းကရှိပြီးသားအန်တီတို့တချင်းတွေကဂက်ခဲဂန်နဝင်တချင်းတွေပေါ့ဂန်နဝင်တချင်းတွေပေါ့နော်ဂန်နဝင်တချင်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့တန်ဖိုးကရှိပြီးသားပဲဒီတန်ဖိုးဟိုကဖြစ်အောင်လုပ်လို့မရဘူးပေါ့နော်တန်ဖိုးဖြစ်အောင်တန်ဖိုးပြက်အောင်ဖြစ်လို့မရအောင်အဲ့ဒါကြောင့်မို့လို့အန်တီကလည်းခံစားရလို့ဒါဂီတစီယုံစတင်လိုက်တာပေါ့နော်စတင်လိုက်တော့ဂီတစီယုံဥက္ကဋ္ဌတွေအကုန်လုံးကဖြစ်ရှင်းပေးပါတယ်အားလုံးပေါ့နော်ဟိုကဖြစ်ပေးပါဆိုတော့အန်တီတို့အများကြီးဂီတာစီယုံနဲ့ဆက်သွယ်ရှိရယ်ဂီတာစီယုံကချမှတ်တဲ့ဟာအတိုင်းပဲအန်တီတို့ကလည်းတောင်းတာဘာပဲဖြစ်ဖြစ်သူ rate နဲ့သူရှိဟိုနဲ့သူရှိပြီးသားကွာဟိုတချင်းတပုတ်ရဲ့တန်ဖိုးပါဘလို့ပဲဖြစ်ဖြစ်ဟိုရေးတဲ့သူပုံမှာပဲတောင်းဝင်ရှိရလေရေးတဲ့လူကနေပြီးတော့ပဲဟိုကဖြစ်ရတာဆိုတော့အန်တီတို့အဖေမရှိခင်ကတည်းကအဖေဆုံးတော့22နှစ်ရှိပြီ22နှစ်မှာတောက်လျှောက်ဒီလိုပဲဟိုကနဲ့ကိုပဲရောင်းနေရတာပေါ့နော်ဒါလည်းလူတိုင်းသိပြီးသားပါ understood တယ်ဒီဟာကိုမှအခုလိုဒီလိုမျိုးလုပ်လိုက်တာအန်တီကတော်တော်ခံစားရတယ်။အဲ့လိုခံစားရလို့လည်းအန်တီကဒီလိုမျိုးဖြစ်လာတာ။နှမလို့ရှိရင်ဘာမှပြောစရာအကြောင်းမရှိပါဘူး။ရောင်းခဲ့တဲ့တခြင်းတွေအစဉ်ဆက်အများကြီးပါ။အများကြီးပြန်ဆိုခဲ့တဲ့တခြင်းဆိုနေနေဝင်းရွှေတို့မေတ္တထားဆွေတို့ဆိုတာတပုံကြီးစုံနေကြတာ။ဟာလားအဲ့လိုမျိုးပါမှကောင်းကောင်းမွန်မွန်နဲ့ထွက်လာရင်ဒီလိုမဖြစ်ဘူး။အဲ့ဒါပေါ့အခုတော့သူတို့ကဘက်ကလည်းတောင်းပန်နေအန်တီတို့အတန်းရောင်းမှန်နဲ့အကုန်လုံးကလည်းဟွာဖြစ်တယ်ဆိုနှုံးနှစ်ဖက်ဖြည့်ရှင်းပြီးသွားပြီဆိုတော့အကြောင်းပြောပြပေးရအောင်။ပြန်ဆင်ထားတဲ့ဟာကိုအဲ့လိုပဲပေါ့အန်တီတို့ကပြန်ခွင့်ပြုပေးရတာပေါ့။ကောင်းကောင်းမွန်မွန်ဆိုရင်တော့သူတို့ကခွင့်ပြုတယ်။ခွင့်ပြုပါတယ်အန်တီတို့ကောင်းကောင်းမွန်မွန်သာလုပ်လာရင်ခွင့်ပြုတယ်။သူကအတိတ်ပဲနဲ့ဟွာနေကလွဲသွားတာပေါ့။အဲ့လိုမျိုးဖြစ်သွားအတော်သူတွေရဲ့ရိုးတဲ့ဟာကိုဖျောက်ပလိုက်တာပေါ့အဲ့လိုမျိုးဖြစ်သွားအဲ့ဒါတော့ဒါတော့လက်မခံပါဘူးလို့ဆိုအေးပေါ့ကြည့်ရဆိုအစပိုင်းလေးတော့ကြာမစိုးပါဘူးအကုန်လုံးကလက်ခံတယ်ဂီတစင်းကလည်းကြည့်ပြီးပြီဂီတစင်းကကြည့်ပြီးဆိုဂီတစင်းကဆုံးဖြတ်ပေးတာပေါ့နော်ဒါတွေလည်းကုလိုကုလိုမျိုးဖြစ်လာတဲ့ဟာတော့ဒီလိုလုပ်ပါဒီလိုလုပ်ပါဆိုရင်ဒီလိုမှမူရှိပြီးသားလေမူပိုင်ခွင့်ဟိုပါလေလာတော့မယ်ဆိုတော့နောက်ဆိုလို့ရှိရင်တော့ပို့တတိထားရမှာပေါ့ခွင့်တောင်းတယ်ခွင့်တောင်းတာဆိုတော့လေလိုင်းပေါ်မှာတင်မယ်ဆိုတော့အနေထားလေးတော့ပဲရှိရလိုင်းပေါ်မှာတင်တယ်ဆိုတော့အန်တီတို့ကလည်းအော် Facebook မှာကိုတင်ကြတာလူတွေကရိုးနေပြီဆိုတော့အန်တီတို့ကဒီလိုပဲနားလဲတာပေါ့အန်တီကလူကြီးကိုဒီလောက်ထိဟိုဖြစ်သွားမယ်မထင်ဘူးပေါ့နော်အဲ့လောက်ထိလုံမယ်လည်းမထင်ဘူးသူတို့ကလည်းဖြစ်ချင်တဲ့ဇောနဲ့လုံလိုက်တာအဲ့လိုမျိုးလေးဖြစ်သွားတာပါပဲဒါပါပဲမဖြစ်တဲ့အမှားလေးတွေပေါ့အဲ့လိုမျိုးဖြစ်သွားတာအဲ့ဒါဟိုကဥက္ကဋ္ဌကြီးအကုန်လုံးတေးချာနောက်ကိုဒီလိုမဖြစ်အောင်လုပ်ပေးပါဆိုတဲ့ဥက္ကဋ္ဌကလည်းပြောပေးတယ်လေဥက္ကဋ္ဌကလည်းဒီခါလဲသူတို့လမ်းညွှန်ချက်ပေးကြပဲဘယ်လိုလုပ်ဘယ်လိုလုပ်ဆိုတာလဲအဲ့ဒီတိုင်းသူတို့ဝင်အောင်လုပ်ရမှာပေါ့ဒါမလိုတဲ့အပိုင်းနေအဲ့ဒီအပိုင်းနေအကုန်ဖြတ်ချလိုက်ပြီအကုန်ဖြုတ်ချလိုက်ပြီအဲ့တစ်တော်မှာလည်းဖြုတ်ချပေးပါဒီမှာလည်းဟိုဖြစ်ပေးပါဆိုတဲ့အကြောင်းကိုလုပ်ပြီးွားနေနော်နောက်ပိုင်းကိုတော့အန်တီတို့တေချာစစ်စစ်ပြီးတော့လုပ်မယ်သူတို့ဘက်ကလည်းဒီတကယ့်ကိုဒီမြန်မာမှုတချင်းကိုမြန်မာလိုပဲမြန်မာမျက်စိနဲ့ဝင်အောင်ပဲရိုက်ပေးကြပါလို့အန်တီတို့ကအကုန်လုံးပြောချင်တာပေါ့နော်အဲ့ဒါပါပဲ။ဘာလို့ဆိုတော့ဒီသချင်းတွေကခံနေဝင်သချင်းတွေအန်တီတို့မွေးခင်ကလေးကသချင်းတွေအမွေးခင်ကလေးကအဖေတို့ရေးခဲ့တဲ့သချင်းတွေအရန်အောင်မြင်ခဲ့တဲ့သချင်းတွေကိုသူတို့မလုပ်တင်တာပေါ့နော်အန်တီတို့လည်းပြောပြလိုက်တော့သူတို့လည်းတောင်းပန်မှာသူကမမျှော်လင့်မဲနဲ့မှားသွားတာပေါ့နော်အဲ့လိုတောင်းပန်တဲ့အတွက်အန်တီတို့ကလည်းကျင့်တတ်ပါတယ်ဒါကြောင့်လူတိုင်းနှစ်ဦးနှစ်ဖက်တောင်းပန်ရင်မျက်နှာစုံရင်းရှင်းလိုက်ကြတာပေါ့နော်အဲ့လိုဆိုကျင့်တတ်ပါတယ်